နိုင်ငံတကာခေါင်းဆောင်များတက်ရောက်မဲ့30တချိန်မြောက်အာဆီယံထိပ်သီးဆွေးနွေးပွဲနဲ့ဆက်ဆက်အစည်းအဝေးပွဲများမှာအဓိကအစည်းအဝေးများကိုဒီကနေ့နိုဝင်ဘာလ13ရက်နေ့မှာဖိလစ်ပိုင်နိုင်ငံမှာစတင်မှာဖြစ်ပါတယ်။အဲ့ဒီအစည်းအဝေးတွေကိုမနီလာမြို့ရှိဖိလစ်ပိုင်အပြည်ပြည်ဆိုင်ရာကွန်ဗင်းရှင်းဗဟိုဌာန PICC မှာယနေ့စတင်သွားမှာဖြစ်ပါတယ်။ယနေ့ပြုလုပ်သွားမဲ့အစည်းအဝေးများနဲ့ဆွေးနွေးပွဲများမှာ30တချိန်မြောက်အာဆီယံထိပ်သီးအစည်းအဝေးအာဆီယံခေါင်းဆောင်များနဲ့အာဆီယံစီးပွားရေးအကြံပေးကောင်စီတို့တွေ့ဆုံဆွေးနွေးပွဲ၅ချိန်မြောက်အာဆီယံအမေရိကထိပ်သီးအစည်းအဝေးအကြိမ်20မြောက်အာဆီယံတရုတ်ထိပ်သီးအစည်းအဝေး19ချိန်မြောက်အာဆီယံတောင်ကိုရီးယားထိပ်သီးအစည်းအဝေးအကြိမ်20မြောက်အာဆီယံဂျပန်ထိပ်သီးအစည်းအဝေး9ချိန်မြောက်မဲခေါင်ဂျပန်ထိပ်သီးအစည်းအဝေး9ချိန်မြောက်အာဆီယံကုလသမဂ္ဂထိပ်သီးအစည်းအဝေးများဖြစ်ကြောင်းသိရပါတယ်။အဆိုပါအစည်းအဝေးများကိုအမေရိကန်သမ္မတဒေါ်နယ်ထရန့်တရုတ်ဝန်ကြီးချုပ်လီခဲချင်းဂျပန်ဝန်ကြီးချုပ်ရှင်ဇိုအာဘေကုလသမဂ္ဂအထွေထွေအထူးရေးမှူးချုပ်ဂူတာရက်စ်တို့အပါအဝင်နိုင်ငံတကာခေါင်းဆောင်အများစုတက်ရောက်ကြမှာဖြစ်ပါတယ်။အစည်းအဝေးများကိုမြန်မာနိုင်ငံမှနိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်လည်းတက်ရောက်သွားမှာဖြစ်ပြီးအစည်းအဝေးများသို့တက်ရောက်မဲ့နိုင်ငံတကာခေါင်းဆောင်များလည်းဖိလစ်ပိုင်နိုင်ငံကိုနိုဝင်ဘာလ17ရက်နေ့နဲ့12ရက်နေ့များမှာရောက်ရှိလာခဲ့တာဖြစ်ပါတယ်။အစည်းအဝေးများအတွင်မြန်မာနိုင်ငံမှရခိုင်အရေးကိစ္စများနဲ့ဆက်ဆက်နေတဲ့အကြမ်းဖက်မှုကာကွယ်တုံ့ပြန်ရေးကိစ္စများ၊ကုန်သွယ်ရေးနှင့်ရင်းနှီးမြှုပ်နှံရေးများအပေါ်လျင်မြန်စွာစီးဆင်းနိုင်ရေးကိစ္စများ၊အာဆီယံဒေသတွင်းရွှေ့ပြောင်းအလုပ်သမားအရေးကိစ္စနဲ့လူကုန်ကူးမှုကိစ္စများကိုအဓိကထားဆွေးနွေးသွားဖို့ရှိနေတယ်လို့သိရပါတယ်။